မင်္ဂလာပါရှင်ကွန်ပျူတာခွင့်ကိုရတဲ့နေ့ဆက်နာမှကြဆိုပါတယ်ဒီနေ့ဒေနာလေးနဲ့စတင်မိတ်ဆက်ရအောင်နော်အားလုံးပဲမင်္ဂလာရှိတဲ့နေ့တစ်လေးပြကြပါစေရှင်အဲ့တော့ exercise file လေးက exercise 1ဆိုတဲ့ file လေးကိုဖွင့်ထားပေးပါ share ဖွင့်ပြီးသားဖြစ်နေတာဖြစ်တဲ့အတွက်တက်ပြီးတော့မဖွင့်ပြတော့ဘူးနော်မနေ့က select မှတ်နည်းလေးတွေကိုပြပေးသားပြီးဖြစ်တဲ့အတွက်နောက်တဲ့ဒီ home menu ထဲမှာပါဝင်နေတဲ့ font group တွေနဲ့ပတ်သက်ပြီးတော့တက်ပြီးတော့ရှင်းပြသွားပါမယ်ပထမဦးဆုံးစာကြောင်းလေးပထမစာကြောင်းလေးကို select ကလေးမှတ်ပါမှတ်ပြီးသွားရဆိုရင်တော့ font group ထဲမှာဒီနေရာလေးနော်ဒါလေးကိုကျတော့ဘာလို့ခေါ်လဲဆိုရင်ね font လို့ခေါ်ပါတယ်အဲ့တော့ဒီနေရာလေးကိုလည်း font ဒီနေရာလေးကိုလည်း font အဲ့တော့ font ဆိုပြီးတော့နှစ်ခုတက်နေတော့မှတ်ရတာပြပြသွားအောင်ဒီအောက်ကဒီနေရာလေးကိုကျတော့ font group ဆိုပြီးသတ်မှတ်မယ်အပေါ်ကနေရာလေးကိုကျတော့ shape font ဆိုပြီးသတ်မှတ်လိုက်မယ်နော်အဲ့တော့ font group တွေက shape font ပေါ့စလုံးပုံစံလေးတွေပြောင်းလဲကြည့်မယ်ဒါဆိုရင်စလုံးပုံစံလေးပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့ select တော့မှတ်ပေးဖို့လိုပါတယ်အရင်ဆုံး select ကလေးမှတ် font group တွေကိုသွား shape font ကိုတစ်ချက်ကလေးနေဒီမှာဒီ slide လေးကိုအောက်ကိုဆွဲချလို့ရတယ်မိမိလိုချင်တဲ့ပုံစံလေးကိုရွေးချယ်လိုက်ပါဒါဆိုရင်ဒီမှာစလုံးပုံစံလေးပြောင်းလဲသွားတာကိုတွေ့ရပါလိမ့်မယ်စာပိုက်လေးကိုလည်းတက်ပြီးတော့ပြောင်းလဲကြည့်မယ်နော်ဒီမှာပြောင်းသွားပြီနောက်ထပ်တစ်ပိုက်ကိုဆက်လက်ကလေးမှတ်ဘိန်းလုံးလေးကိုလင့်ကြည့်ပါနော်မြန်မာစာလေးဆိုရင်ကြော်သွားပါအင်္ဂလိပ်စာရေးဆိုရင်တော့တိကျလေးတောင်းကြည့်ပေးလို့ရပါတယ်ဆက်လက်ကလေးပေးပါစာကိုတွေကိုခေါင်းစဉ်ပုံစံအကြီးကြီးမရွေးပါနဲ့နော်အစဉ်ပြေမဲ့တင်တဲ့စလုံးပြောင်းလဲမှုရှိတယ်လို့ထင်ရတဲ့စလုံးပုံစံလေးတွေဆိုရင်အဆင်ပြေပါပြီဒီရောက်မှာအများကြီးရှိပါတယ်စိတ်ကြိုက်ရွေးချယ်ကြည့်ပါနောက်တဲ့ဇလက်ကလေးမှရှားကြည့်မယ် mouse မှာပါနေတဲ့ဘိန်းလုံးလေးကိုလက်ညှိုးလေးနဲ့လိမ့်ပြီးသွားနော်ဒါလေးဒါဆိုရင်စာပိုက်တွေအားလုံးဒီပုံစံမတူတာကိုတွေ့ရပါလိမ့်မယ်ဒါလေးကတော့ font group တွေက shape font စလုံးပုံစံလေးပြောင်းလဲတာပါဥပမာမိမိကမြန်မာစာပြောင်းခြင်းနဲ့ဆိုရင်လည်းမြန်မာ font လေးကိုဒီနေရာမှာပြောင်းပေးရမှာပါအဲ့တော့မြန်မာ font ဒီတို့အခုသုံးနေတာကတော့ပြည်ထောင်စုပေါ့နော်ပြည်ထောင်စုကိုနံပါတ်မဟုတ်ပါဘူးပြည်ထောင်စုပါပဲအဲ့တော့ဒီနေရာမှာကိုကပြည်ထောင်စုရိုက်ရှင်နဲ့မရသေးဘူး keyword စစ်လေးပြောင်းဒါဆိုရင်မြန်မာစာရိုက်လို့ရသွားပြီနော်အဲ့တော့မြန်မာစာပဲရေးချင်အင်္ဂလိပ်စာပဲပြောင်းခြင်း font group တွေက shape font ဆိုတဲ့ဟာလေးမှတ်ပေးပါနောက်တစ်ခု select ကလေးပေးပါ font group တွေကိုသွားပါဒီနေရာလေးမှာ font size တဲ့စလုံးအရွယ်အစားတွေပြောင်းလဲမယ်ရသွားပြီ select ကလေးပေးဒီမှာတစ်ချက်နဲ့28ယူမရသွားပြီနော်အဲ့တော့ဒီစာပိုက်လေးကို font size 15ထားခြင်းနဲ့ဒီထဲကိုသွားမယ်ဒီမှာကြည့်လိုက်ရအောင်14ပါတယ်15မပါပါဘူးဒီမှာ19နေဒီမှာ19တွေမပါဘူးเนาะ21အဲ့တော့မကန်နဲ့တော်တော်များများမပါပါဘူးအဲ့တော့လိုချင်တဲ့အရွယ်အစားသိတယ်ဆိုရင်ဒီမြားလေးကိုမဝင်နေတော့ဘူး17ဆိုတဲ့နေရာလေးမှာ select ကလေးမှတ် keyboard ကနေရိုက်ချက်လိုက်ပါ15ပြီးအနာလေးကစာပိုက်လေးကကြီးသွားတာကိုတွေ့ရပါလိမ့်မယ်select ကလေးပေးပါ font group တွေက shape font နေအောင်တစ်ချက်ကလေးနှိပ်မြားလေးကိုမနှိပ်တော့ဘူးเนาะမြားလေးနှိပ်မယ်ဆိုရင်တော့တခြားအရွယ်အစားတွေရွေးချယ်ပေးလို့ရပါတယ်လိုချင်တဲ့အရွယ်အစားတွေဒီထဲမှာမပါဘူးအတိအကျဖြစ်နေတယ်ဆိုရင် select ကလေးလာပေးလိုက်ပါအပြင်အောင် selection လေးဝင်သွားပြီဒီမှာเนาะအပြင်အောင် selection လေးဝင်သွားပြီဆိုရင်စက္ကွန်လို့ရိုက်တဲ့မယ်ပြီးအနာလေးခောက်ပါဒါဆိုရင်စာပိုက်ကစက္ကွန်ပြောင်းသွားတာကိုတွေ့ရပါလိမ့်မယ်ဒီမှာတစ်ချက်ကလေးနှိပ်73ရပြီเนาะအဲ့တော့စလုံးအရွယ်စားအတိအကျသိတယ်ဆိုရင်ဒီမှာ font size မှာရိုက်ထည့်ပေးလို့ရပါတယ်တကယ်လို့မိမိကအတိအကျမသိဘူးဒီထဲကပုံစံအတိုင်းပဲတစ်စင့်စီမြင်မြန်ဆန်ဆန်လေးတိုးသွားခြင်းနဲ့ဆိုရင်တော့ increase font size ဒီမှာရတယ် decrease font size ဒီမှာရပါတယ်เนาะ degree ကတိုးတာပါ degree ကချော့တာပါเนาะ increase decrease နဲ့လည်းစလုံးအရွယ်အစားလေးတွေကိုအကြည့်အသေးလုပ်ပေးလို့ရပါတယ်အဲ့တော့ဒီသုံးမျိုးကတော့အရွယ်အစားပြင်တာအတူတူပါပဲအတိအကျပြင်ရမယ်ဆိုရင် font size မှာရိုက်ချပေးပါအတိအကျမဟုတ်ဘူး increase decrease နဲ့သွားမယ်ဆိုရင်လည်းရပါတယ်ရှင်
နောက်တစ်ခုဆက်ကြည့်လိုက်ရအောင် A အကြီးနဲ့အသေးလေးနဲ့နော်ဒါလေးကိုကြော်ပါလို့ခေါ်လဲဆိုရင် chain case လို့ခေါ်ပါမယ် chain ဆိုတာပြောင်းလဲတာ case တွေပြောင်းလဲမယ်ဘယ်လို case တွေလဲ sentence case တွေ lower case upper case capital E was to get case lower case အားလုံးအသေးတွေဖြစ်သွားပါတယ်upper case အားလုံးအကြီးတွေဖြစ်သွားပါတယ် capital E was အစစလုံးတွေအကြီးပါကျန်တဲ့စလုံးတွေဒီအသေးပါ to get case အစစလုံးတွေအသေးကျန်တဲ့စလုံးတွေဒီအကြီးပါအဲ့တော့အကြီးအသေးပုံစံတွေပြောင်းလဲခြင်းနဲ့ဆိုရင်တော့ chain case ပါလာပြီးတော့ပြောင်းလဲပေးပါ chain case ၅မျိုးရှိပါမယ် sentence case lower case upper case capital E was to get case ဆိုပြီးတော့ chain case 5မျိုးတည်ရှိနေတာကိုတွေ့ရပါလိမ့်မယ်။ဒါဆိုတော့ဒီနေ့ဟာ chain case 5မျိုးသလုံးရသွားပြီလား။ရပြီဆိုရင်တော့ကိုစံနေတက်တဲ့ case ပုံစံလေးတစ်ခုကိုရွေးချယ်ပေးလို့ရပါတယ်။ဒီစာပိုက်လေးကိုလည်း capital E was တွေရွေးလိုက်မယ်။ဒါဆိုရင်စလုံးလေးကပို့ပြီးတော့ရှင်းသွားတာကိုတွေ့ရပါလိမ့်မယ်။ဒီစာကြောင်းလေးကိုတော့အကြီးစလုံးလေးထားခြင်းနဲ့ hobby upper case လေးကိုရွေးချယ်လိုက်ပါ။ဒါဆိုရင်တော့စာကြောင်းလေးကအကြီးဖြစ်သွားပါလိမ့်မယ် lower case အားလုံးသိသွားပါတယ် sentence case ပြန်လာမယ်ပုံမှန်အတိုင်းပဲဖြစ်တဲ့ sentence အစသည်အကြီးပါ sentence တစ်ကြောင်းဆုံးပြီးဟောနောက်ထပ်ပြန်စပြီးအကြီးနဲ့နော်အဲ့တော့ sentence case ဆိုတာစကြောင်းဒီ sentence တစ်ကြောင်းအစသည်အကြီးကျန်တဲ့အားလုံးသည်အသေးဒီမှာ full stop လေးပါတယ်နော် duplicate case တွေထားမယ်ဆိုရင်လည်းထားပေးလို့ရပါတယ်ပုံမှန်အတိုင်းပဲ sentence case ပြန်ထားမယ်ဆိုရင်လည်းထားပေးလို့ရပါတယ်ရှင်စလုံးအကြီးသေးပုံစံလေးပြောင်းလဲပေးသားရစေသူရဲ့ညာဘက်ကခဲပြက်ကလေးကတော့ clear out formatting ဆိုတဲ့ clear ဆိုတော့ကိုယ့်ရဲ့ data တွေကိုဖြတ်ပလိုက်တာပါအဲ့တော့မူလအတိုင်းပြန်လုပ်ခြင်းနဲ့ဆိုရင်တော့ဒီဟာလေး undo ဆိုတဲ့ဟာလေးကိုတစ်ချက်ကလေးနှိပ်ပေးလိုက်ပါမိမိရဲ့ data တွေကို select ကလေးမဲ့ဖြတ်ရှင်နဲ့မကြိုက်လို့ပြန်ပြီးတော့ဖြတ်ရှင်တာပဲဖြစ်ဖြစ်ဒီအသင်ပြုလုပ်ပြီးသားကိုဘလို့ချင်တာပဲဖြစ်ဖြစ် clear out formatting နဲ့နေနိုင်မယ်ဆိုရင် data လေးကပြတ်သွားတာကိုတွေ့ရပါလိမ့်မယ်ပြန်လုပ်ခြင်းနဲ့ဆိုရင်undo လေးကိုနှိပ်ပါမဟုတ်ဘူးဆွနာက clear လုပ်ထားတဲ့အနေအထားလေးပြန်ရောက်ချင်တယ်ဆိုရင် video လေးကိုနှိပ်ပေးလို့ရပါတယ်နော် undo redo ကြိုက်တဲ့ပုံစံလေးကိုသုံးပါရသွားပြီဆိုရင်နောက်ထပ်စာပိုက်လေးကို select ကလေးမှတ်စလုံးလေးကိုအရောင်လေးတွေထူမယ်ဒီမှာထူလို့မရဘူးသူစလုံးဒီဘိုးပါနေတယ်နောက်ထပ်စာပိုက်လေးကို select ကလေးပေးဒါဘိုးပါနေလားဒါလေးကမပါဘူးနော်ဒီစာပိုက်လေးကိုကြည့်ရအောင်စာပိုက်ထဲမှာမိမိပြောချင်တဲ့စာသားလေးကို select ကလေးမှတ်ဘိုးလေးတင်လိုက်မယ်ဒါဆိုရင်ဒီစာသားလေးကမမဲထူထူလေးဖြစ်သွားတာကိုတွေ့ရပါလိမ့်မယ် italic စလုံးလေးကိုစောင်းတာပါ anti align italic စလုံးလေးကိုစောင်းတဲ့အခါမှာသုံးပါမယ် underline မြင်တာခြင်းတဲ့အခါမှာသုံးပါမယ် strike through ဖြစ်နေတာခြင်းတဲ့အခါမှာသုံးပါမယ် underline မှာဒီမှာ down shrink လေးပါတယ်underline ပုံစံတွေထည့်ရွေးလို့ရတယ်လို့ underline အရောင်တွေလည်းပြန်ပြီးတော့ရွေးချယ်ပေးလို့ရပါတယ်ရှင်အဲ့တော့စလုံးအရောင်ထူချင်သလားဘိုးလေးကိုနှိပ်ပါစောင်းမလား underline ကိုနှိပ်ပါ underline မြင်တာမလား underline လေးကိုနှိပ်ပေးပါနော်နောက်တစ်ခုဖြတ်မြင်လေးတားချင်သလား strike through လေးကိုနှိပ်ပါဥမာဘယ်လိုအနေထားလဲဆိုရင်laptop ဒီမှာပဲဖြစ်ဖြစ်အရင်ဈေးကတော့9သိန်းနဲ့8000ပါပေါ့ပြီးရင်အခုဈေးလေးကတော့3သိန်းပဲရှိပါတယ်ပေါ့ဒါဆိုရင်အရင်ဈေးလေးကို select ကလေးမှတ်အရင်ဈေးကတော့ဒီလောက်လေးရှိပါတယ်အခုဈေးကတော့ဒီလောက်လေးပါဆိုပြီးတော့အဲ့လိုမျိုးလေးပြောချင်တဲ့အခါမှာ zero strike through လေးကိုသုံးပြီးလို့ရပါတယ်နောက်တစ်ခုကတော့သူ့ရဲ့ညာဘက်က set separate to super separate ကိုတွားကြည့်ပါမယ် set separate to super separate ကိုတွားကြည့်တဲ့အခါမှာ set separate ကကျတော့သူက1ဆိုရင်ဒီမှာ st space လေးချလိုက်ပါဒါဆိုရင်စာလေးကအပေါ်တင်ခြင်းနဲ့ h2o ဟုတ်ပြီဒါဆိုရင်ဒီစလုံးလေးကိုအကြီးလေးချဲလိုက်အောင်မယ်နော်2ဆိုတဲ့စကားလုံးလေးတွေ h ရဲ့အောက်ရှိမှာပါဒါကြောင့်မလို့ h2 ဆိုတဲ့အားလေးကိုတစ်ချက်ကလေးနှိပ်ပြီးပါ S2 เนาะ S2 ဆိုတဲ့အားလေးကိုနှိပ်ပြီးပါဒါဆိုရင် hydrogen နှစ်ဆ oxygen တစ်ဆဆိုပြီးတော့ S2 set separate ဆိုပြီးဖြစ်သွားပါပြီအပေါ်ပြန်တင်ခြင်းနဲ့ super separate ဆိုပြီးသုံးပြီးလို့ရပါမယ်အောက်ကိုရှာမယ်ဆိုရင် set separate အပေါ်တင်မယ်ဆိုရင် super separate set separate နဲ့ super separate စိုက်တဲ့ပုံစံကိုရွေးချယ်အသုံးပြုပြီးလို့ရပါတယ်ရှင် second ဆိုရင် anti ပါစပေလေးရှားရုံနဲ့
superscript ကတော့အလိုလိုဖြစ်ပြီးသားပါနော်3ဆိုရင် RD 4 TH 5 7တူတူပါပဲနော်အဲ့တော့စာလေးတွေကိုအပေါ်တင်ခြင်းနဲ့ဆိုရင် superscript အောက်ကိုရှာခြင်းနဲ့ဆိုရင် subscript keyboard ကနေပြီးတော့ shortcut လေးနေလို့ရပါတယ်ခွန်စခွန်ပဲလေးနဲ့မြင်ရလားမသိဘူး control ရဲ့ equal ရဲ့ဒါလေးကတော့ control shift equal ရဲ့နော်အဲ့တော့သုံးကြည့်မယ် control equal ကိုနှိပ်လိုက်ပါ subscript control shift equal superscript control equal control shift equal နော် project လေးကိုသုံးပေးပါဟိုနောက်တစ်ချက်ပြန်နှိပ်မယ်ဆိုရင်တော့ပုံမှန်တိုင်းပြန်ဖြစ်တယ်နော်ကဲနောက်တစ်ခုလေးရပါလဲဆိုတော့ tab effect စကားလုံးလှလေးပြင်တာပါစာသားတွေကို select ကလေးမဲ့ tab effect တိုက်တဲ့ effect လေးကိုရွေးကိုပြောင်းချင်တဲ့စာကို select မဲ့တိုက်တဲ့ effect လေးကိုရွေးတာလေးပဲ select ကလေးမဲ့ပေးပါတိုက်တဲ့ effect လေးကိုရွေးချယ်ပေးပါ select ကလေးမဲ့တိုက်တဲ့ effect လေးကိုရွေးချယ်ပေးပါ select ကလေးမဲ့တိုက်တဲ့ effect လေးတွေကိုရွေးချယ်အသုံးပြုပေးလို့ရပါတယ် effect လိုက်တော့စာကြောင်းကကြီးသွားတယ်အဲ့တော့ဒီမှာဆိုရင်အောက်တစ်ပိုက်ကိုဆင်းသွားတာကိုတွေ့ရပါလိမ့်မယ်အဲ့တော့ပြောချင်တာကဒီအောက်မှာထပ်ပြီးတော့ outline စလုံးရဲ့ပေါင်လိုင်းလေးတွေကိုပြန်ပြီးတော့ပြောင်းလဲမယ်ဆိုရင်ပြောင်းလဲပေးလို့ရပါတယ်ဒီမှာရပြီနော်ကြည့်ရှင်းလိုက်မယ်ပို့ပြီးတော့မြင်သာသွားအောင်လို့အဲ့တော့ outline ဆိုတဲ့နေရာလေးမှာ weight စလုံးရဲ့အတူပါတွေကိုပြောင်းမယ်နောက်တစ်ခု text line လေးပြောင်းလဲမလားဒီမှာပြောင်းလဲပေးလို့ရပါတယ်နောက်တစ်ခုက share ကိုအရေးတည်ထည့်တာပါစလုံးရဲ့နောက်ကိုထည့်ခြင်းနဲ့ဆိုရင် outer share ကိုစလုံးရဲ့အပြင်ဘက်ကိုထည့်ခြင်းနဲ့ဆိုရင် inner share လေးနဲ့သုံးပေးပါနောက်တစ်ခုကတော့သူရဲ့အောက်မှာတရှိနေတဲ့ reflection အလင်းပြန်တဲ့ပုံစံလေးပါ reflection variation အောက်ကိုရောက်လေအလင်းပြန်မှုတို့များလေကျဲလေးပါပဲเนาะပထမဟာလောက်ပဲယူလိုက်ပါမယ်နောက်တစ်ခုက glow အနာဆုံးပြထမှုပုံစံလေးပါအဝါလေးဆိုပို့လာမယ်လာသွားပြီเนาะအဲ့တော့ဒီမှာဆိုလို့ရှိရင်အတွင်းသားကအရင်ဘောင်လိုင်းလေးကအဖြော့ဟုတ်ပြီဒါလေးကိုထပ်ပြီးပြောင်းကျင်သလားအောက်လိုင်းလေးကိုသွားပါဒီရောင်လေးရွေးလိုက်မယ်ဒီမှာအဝါရောင်လေးဖြစ်သွားပြီပြီးရင်တော့reflection လေးထည့်အောင်မလားဒီမှာထည့်လိုက်မယ်နောက်တစ်ခု share ကတော့ reflection ပါပြီးသားဆိုတော့မထည့်တော့ဘူးเนาะ glow လေးထည့်လိုက်မယ်ဒီမှာရသွားပြီဒါလေးကတော့ဒီ tab effect ထဲမှာပါတဲ့ effect တွေကိုထပ်ပြီးတော့သုံးပြပေးသွားတာပဲဖြစ်ပါတယ်နောက်ထပ်အခုပြောချင်တာလေးကတော့သူရဲ့ညာဘက်က text highlight ဆိုတဲ့စကားလုံးလေးပါစာပိုင်လေးကို select ကလေးမဲ့ text highlight color စာကြောင်းရဲ့နောက်ကိုထည့်ရပါရသွားပြီနော်စာကြောင်းမရှိတဲ့နေရာဆို text highlight color ကမဝင်ပါဘူးပြီးရင်သတိထားမဲ့အချက်ကပါလဲဆိုတော့ text highlight color ထည့်ပြီးတိုင်း select တွေပြုတ်သွားတယ်အဲ့ဒါပြန်မှတ်ပေးရပါမယ်ဒါလေးသတိထားပါဟိုက select မှတ်ပြီးသားဆိုပြီးသွားနှိပ်လိုက်တယ်ဟုတ်ပြီဒီမှာ select မှတ်တယ်မှတ်လို့ကိုမရတော့ဘူးเนาะဒါမျိုးလေးတွေကြုံတတ်တယ်အဲ့တော့ select ကလေးပြီးရေဝင် no color down stroke ကလေးပါရင် down stroke ကလေးတွေကိုဝင်ပြီးသုံးပေးပါရသွားပြီနော်အဲ့တော့ပြန်ပြုတ်ရှင်လဲ select ကလေးမဲ့ down stroke ကလေးကိုနှိပ် no color ဒါဆိုရင်ပြုတ်သွားပါပြီသူ့ပေါ်တစ်ချက်သွားနှိပ်နေနော်ဒီပေါ်တက်နှိပ်ဒီမှာ selection လေးဝင်တယ်ဒါဆိုရင် i ပုံသဏ္ဍာန်လေးမှာလဲဒီမှာနော် i ပုံသဏ္ဍာန်လေးမှာလဲခဲတဲ့ပုံစံလေးပါတယ်အဲ့လိုတင်ကြတာလေးပါလာပြီဆိုရင် select မှတ်လို့မရပါဘူးဒီမှာထည့်တလောက်မှတ်ပါ select မှတ်လို့မရပါဘူးရှင်နောက်တစ်ခုက
ဆက်လက်ကလေးပြီးသူရဲ့ညာဘက်ကဖောက်ကလာစကလုံးအရောင်လေးပြောင်းနေတာပါအဲ့ဒီစလုံးရအောင်မကြိုက်ရင်မိုးကလာလေးကိုသွားပါမိမိလိုချင်တဲ့အရောင်ထည့်ပြီးပါရပြီနော်ရပြီနော်ဒါလေးကတော့မိုးကလာလေးနဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားတာပါဆက်လက်ကလေးမဲ့ဒီထဲကိုသွားဒီထဲမှာရှိတဲ့အရောင်တွေအစမပြေရင်မိုးကလာစိုက်ချက်အရောင်ထပ်ပြီးတော့ယူပါဆက်လက်ကလေးပြီးပါကလာလေးကိုသွားပါလူချင်တဲ့အရောင်လေးကိုရွေးချယ်လိုက်ပါဆက်လက်မပြီးလို့တော့လိုပါတယ်နော်ရသွားပြီပုံလည်းမပုံဘူးတော့ပေါ်တဲ့အရောင်လေးရွေးလိုက်ပဲရောင်လေးဆိုတော့အဝါရောင်လေးကပို့ပြီးတော့ထင်ရှားစေပါတယ်ဒါဆိုရင်စလုံးနဲ့ပတ်သက်ပြီးတော့ပြင်ပြသွားတာပါနောက်တစ်ခုလေးကျန်တာကဒီအောက်မှာ gradient ဆိုတဲ့ဟာလေးပါ move gradient ဒီတက်ကမိမိစိတ်ကြအရောင်လေးတွေစက်မယ် gradient ဒါလေးကတော့ delete gradient remove လေနော်ဒီမှာတော့ remove gradient dot ဒါလေးကတစ်ချက်နှိပ်လဲရတယ်ဒါလေးကိုနှိပ်လဲရတယ်အဲ့ဒီမြားလေးကိုတစ်ချက်ကလေးနှိပ်ကာလာအောင်တစ်ချက်ကလေးနှိပ်အနေရောင်ဒါလေးကိုတစ်ချက်ကလေးနှိပ်ကာလာအောင်တစ်ချက်နှိပ်အဝါရောင်ဒီဘက်ကလေးကိုတစ်ချက်ကလေးနှိပ်အစိမ်းရောင်ဒါဆိုရင်စလုံးလေးကအနီရဲ့အဝါရဲ့အစိမ်းရင်ဆိုပြီးရောင်ပြီးလေးဖြစ်နေလိမ့်မယ်အဲ့တော့အပေါ်ကနေလာတာဆိုတော့စလုံးကတိုးတယ်ဒီလိုလေးလာလိုက်မယ်ဒါဆို direction လေးကိုပြန်ပြင်မယ် direction ဒီမှာခြေလိုက်မယ် okay ဒါဆိုရင်အနီရောင်ရဲ့အဝါရောင်ရဲ့အစိမ်းရောင်ရဲ့အရောင်လေးတွေမိမိဘာသာစိတ်ကြိုက်ဆက်ပြီးလို့ရပါတယ်ရှင်အဲ့တော့ gradient store မှာလည်းအသင်ပြုလုပ်ပြီးသားရှိတယ်ဒီတရားဟာကအပြော့အရင်နေပဲများတယ်လုံးဝဒီကွဲပြားသွားတဲ့အရောင်တွေကိုရွေးချယ်နေဆိုရင်တော့ဟိုကကိုတစ်ချက်ကလေးနဲ့ကာလာကိုသွားလိုချင်တဲ့အရောင်လေးတွေကိုရွေးချယ်ပေးရမှာပဲဖြစ်ပါတယ်ရှင်ရသွားပြီနော်အန်ကယ်ကတော့ဒီမှာကိုစိတ်ကြလက်ပြန်ပြီးတော့လဲတာပါဒီ direction လေးပြောင်းနေဆိုရင်ကိုအစင်းနေဖြစ်နေပါပြီနော်ဒါလေးကတော့ gradient လေးပါနောက်တစ်ခုသုံးကြည့်မယ် select ကလေးမှ gradient fade အပေါ်အတိုင်းပဲဖြစ်နေတယ်မကြိုက်ဘူးပြန်ပြောင်းမယ်အပြရောင်လေးနေရာမှာအနီရောင်လေးကိုပြန်ရွေးလိုက်မယ်ပြီးရင်အဝါရောင်လေးနေရာမှာအပြရောင်လေးကိုရွေးလိုက်မယ်ဒါလေးဆိုလာသွားပြီနော်ဒါလေးကတော့ gradient နဲ့ပတ်သက်ပြီးတော့ရှင်းပြပေးသွားတာပါမလို့ကျွန်တော်ရေချစ်ချစ်ကလေးကိုတစ်ချက်နေလိုက်ပါအဲ့တော့ font group တွေမှာဆိုလို့ရှိရင်ပြန်ပြီးတော့အနှိမ့်ရှုပ်ရအောင်ဘာပဲလုပ်လို့စာတွေကို select ကလေးပေးပါ select ကလေးပေးပြီးပြီဆိုတာနဲ့ font group တွေကိုသွားပါ shape font စလုံးပုံစံတွေပြောင်းလဲမယ်အရွယ်အစားတွေပြောင်းလဲမယ်အတိအကျပြောင်းလဲမယ်ဆိုရင်28ဒီလိုလေးပြောင်းလဲပေးလို့ရတယ်အတိုးချော့လုပ်ချင်သလား increase ချော့သလား decrease increase decrease နဲ့လည်းသွားလဲပြောင်းလဲပေးလို့ရပါတယ်စလုံးအကြီးအသေးပြောင်းလဲခြင်းနဲ့ဆိုရင်တော့သူရဲ့ညာဘက်က change case စလုံးတွေကိုပြင်ပြီးသားကိုဖြတ်ခြင်းနဲ့ clear of formatting clear of formatting ကိုမကြိုက်လို့ပြန်ပြီးတော့နောက်ပြန်ဆုပ်ခြင်းနဲ့ undo ပြီးရင်ပြန်ပြီးတော့ clear ပြင်ဖြစ်ခြင်းလား redo undo redo နဲ့လည်းသွားပြီးလို့ရပါတယ်စလုံးအရောင်ထူခြင်းနဲ့ bold စောင်းမလား italic မြင်ထားမလား underline ဒီမှာစိတ်ကြိုက်သွားလို့ရတယ်နော်underline မှာလိုချင်တဲ့အရောင်လေးတွေထပ်ပြီးတော့ရွေးအောင်မလားရွေးလိုက်ပါအရောင်လေးလည်းရွေးလို့ရတယ် style တွေလည်းရွေးလို့ရပါတယ်ပြီးရင်တော့သူ့ရဲ့ညာဘက်က strike through ဖြစ်မင်းလေးတွေထားတာပါစလုံးတွေအောက်ချမယ် separate အပေါ်တင်မယ် super separate စလုံးလှလှလေးပြောင်းလဲမယ် text effect စာကြောင်းတွေရဲ့နောက်မှာအရောင်လေးတွေထည့်ခြင်းနဲ့ text highlight color ဒါလေးမှာပေါ်မယ်နော်နောက်တစ်ခုစကလုံးအရာပြောင်းလဲခြင်းနဲ့ဆိုရင်တော့ font color မှာကိုယ့်အကို creation လေးလုပ်ပြီးတော့သုံးတော့မိုး color မှာသွားပြီးတော့အရောင်တွေခြာသလိုရတယ်လို့ gradient မှာသွားပြီးတော့လည်းအရောင်တွေဆက်ပြီးလို့ရပါတယ်ရှင်အဲ့တော့ဒီနေ့သင်ခန်းစာလေးက font group ကဒီဘက်က setting လေးတစ်ချက်အရင်ကြည့်လိုက်အောင် font ရှိမယ်ဒီမှာ font ရှိမယ် font style ဒီမှာ size ပြီးဒီအောက်မှာ font colorပြီးဒီမှာ underline style တွေပြီးဒီမှာ underline color တွေဒီအောက်မှာဘာတွေရှိအောင်မလဲဒီအောက်မှာ strike through တွေဒီမှာ strike through မှာသူက double strike through တွေရှိတယ် super separate set separate ပြီးဒီမှာ small get all get ပြီးဒီမှာ high jump
ဒါလေးတစ်ခုကြည့်အောင်နော် small orchid လေးကဒီခုထဲမှာမပါပါဘူးအဲ့တော့အောက်မှာတက်လေးကြည့်လိုက်ရအောင်ပါဟုတ်ပြီဒီစကလုံးလေးကိုဆက်လက်ကလေးမှနည်းနည်းလေးကြည့်မယ်ကြည့်ပြီးသားရဲ့ setting လေးကိုတော့ small cat okay လေးပေးလိုက်မယ်ဟိုဘယ်လိုဆက် copy ကူလာအောင်မြင်တာအောင်လို့ control V ဒီ copy paste ကနောက်ထပ်သင်ခန်းစာတစ်ခုအနေနဲ့လာပါမယ်နော်အဲ့တော့ဒီလိုမျိုးလေးစာလေး၃ချောင်းရေးလိုက်တဲ့ select ကလေးပြီးရင် setting လေးရောက်သွား small cat okay ပေးလိုက်မယ်ဟောအသေးစလုံးပုံစံလေးဖြစ်သွားပါပြီအရွယ်အစားကတော့အကြီးတိုင်းပဲเนาะအဲ့တော့အသေးစလုံးပုံစံအကြီးစလုံးအရွယ်အစားပါ orchid အားလုံးအကြီးပါဒီ orchid ကဘာနဲ့တူလဲဆိုရင်တော့ upper case နဲ့အတူတူပါပဲ small cat ကတော့အားလုံးဒီအကြီးစလုံးပုံစံလေးကိုမှအသေးစလုံးအရွယ်အစားတိုင်းပဲသုံးတာပါ small cat orchid အားလုံးအကြီးပါ small cat orchid လေးသုံးလို့ရပါတယ်ဒါဆိုရင် font ထဲမှာအားလုံးစုံသွားပါပြီเนาะအဲ့တော့ဒီနေ့သင်ခန်းစာလေးက font နဲ့ပတ်သက်ပြီးတော့အသေးစိတ်ပြပြပေးထားတာပဲဖြစ်ပါတယ်ရှင်အားလုံးကိုကျေးဇူးတင်ပါတယ်ရှင်အားလုံးပဲစိတ်ချမ်းသာခြင်းကိုယ်ကျန်းမာခြင်းနဲ့ပြည့်စုံနိုင်ကြပါစေကိုယ့်ရဲ့လုပ်ငန်းမှာလည်းဆက်လက်တပိုးတိုးတက်အောင်မြင်တဲ့ပုံကိုယ်တွေဖြစ်ကြပါစေနောက်နေ့ lesson တွေမှာပြန်လည်ဆုံတွေ့ကြမယ်เนาะ